မင်္ဂလာပါဒီတစ်ခါတော့ကိတ်ပါမုံနဲ့မြန်မာအစားအစာတွေလုပ်တဲ့အခါမှာအသုံးပြုလို့ရတဲ့မိုးလေးတွေပြပေးသွားမယ်နော်ဒါလေးတွေကအောက်ပွင့်မိုးအဝိုင်းလေးတွေပါရေရှည်အသုံးပြုဖို့အတွက်ဆိုလို့ရှိရင်တော့ဒီလိုမိုးမျိုးကိုရွေးချယ်ပြီးတော့ဝယ်ယူထားသင့်ပါတယ် site အားလုံးပေါင်း9မျိုးရှိပါမယ်နော်ဒါလေးကတော့အောက်အပိတ်မိုးလေးပါဂျယ်လီကိတ်လေးတွေလုပ်တဲ့နေရာမှာသုံးလို့ရပါတယ် site အားလုံးပေါင်း3မျိုးရှိမယ်နော်ဒါကတော့ချီဖွန်မိုးလေးတွေပါဒါလေးတွေကတော့အသေးပုံအောက်ပွင့်မိုးလေးတွေပါ site အားလုံးပေါင်း4မျိုးရှိပါမယ်ဒီမိုလေးတွေကတော့ A01 ကနေပြီးတော့ A05 အထိအားလုံးပေါင်း site 5မျိုးရှိပါမယ်ဒါကတော့ဘဲဥပုံမိုးလေးပဲဖြစ်ပါတယ်ဒါကတော့စတူယန်ပုံစံအောက်ပွင့်မိုးဖြစ်ပါတယ်ဒါလေးကဒိုနတ်မိုးလေးပါဒီဇိုင်းလေး3မျိုးပါပါမယ်ဒါကတော့ကပ်ကိတ်မိုးပါ6ပေါက်လေးရယ်12ပေါက်လေးရယ်2မျိုးရှိပါမယ်ဒါလေးတွေကတော့ပီဇာပန်လေးတွေပါ site အားလုံးပေါင်း6မျိုးရှိပါမယ်ရှင်ဒါကတော့ non stick မိုးလေးပါအားလုံးပေါင်း site 3မျိုးရှိပါမယ်ဒါကတော့ရှစ်လက်မပတ်လည်မိုးလေးပါ site အတိုင်းလေးတွေဒီဒေးထပ်ပြီးတော့သိကျင်သေးတယ်ဆိုလို့ရှိရင် Messenger နဲ့ Viber မှာမမေကိုထပ်ပြီးမေးလို့ရပါတယ်ရှင်